မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တပန်ပြန်လဲကြိုဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူအခံယူတည်ဆောင်မဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့အမေရဲ့ပေးဆက်ခြင်းကျေးဇူးတရားများဆိုတဲ့ခေါင်းစဉ်နဲ့အတူတူအခံယူတည်ဆောက်သွားချင်တာဖြစ်ပါတယ်အခြေပြုခြင်းတစ်ချက်အနေနဲ့တိမောသေဩဝါဒစာပထမဆောင်အခန်းကြီး9အငယ်4ဖြစ်ပါတယ်ကျွန်တော်ဖတ်ပြပါမယ်သားမီးရှိတော်မှုတ်ဆိုးမှဖြစ်လင်ထိုသားမီးတို့သည်ရှေးဦးစွာဖျားဝုတ်ကိုရီမတ်လျက်မိမိအိမ်ကိုပြုဆို၍မိဘဘိုးဘွား၌ဂျေဇုဆက်ခြင်းကတင်ကြစေထိုအမှုသည်ဖျားသခင်နှစ်သက်တော်မူသောအမှုဖြစ်၏ချက်တော်ညီကိုမောင်မတော်ခရိယန်တယောက်ဟုတ်တယ်ဆိုရင်တဲ့မိဘကိုယူတည်ဖို့လိုတယ်တဲ့လှုပ်ကြွေးဖို့လိုတယ်တဲ့မိဘကိုလှုပ်ကြွေးခြင်းယူတည်ခြင်းအမှုဟာဖယားသခင်အင်မတန်နှစ်သက်တဲ့အရာဖြစ်တယ်တဲ့။ဘာလို့မိဘကိုယူတည်ရတာလဲ။ဘာလို့မိဘကိုကျေးဇူးဆက်ရတာလဲ။ဘာလို့မိဘကိုလှုပ်ကြွေးရတာလဲ။မိဘတွေကကျွန်တော်တို့အပေါ်မှာအများကြီးပေးဆက်ခဲ့လို့ဖြစ်ပါတယ်။ဒီကနေ့မနေ့မှမိခင်တယောက်ရဲ့ပေးဆက်ခြင်းအကြောင်းအရာကိုကျွန်တော်နည်းနည်းလေးဝင်ငှချင်တာဖြစ်ပါတယ်။ဘာလို့လဲဆိုတော့မိခင်တယောက်ရဲ့ပေးဆက်ခြင်းကိုပြောမယ်ဆိုရင်ပြောလို့မကုံနိုင်ပါဘူး။ဒါကြောင့်ဒီကနေ့ကျွန်တော်တို့မိနစ်အနည်းငယ်အတွင်းမှာမိခင်တယောက်ရဲ့ပေးဆက်ခြင်းဘလောက်ရှိတယ်လဲဆိုတာကျွန်တော်နည်းနည်းပပလေးခွာပေးချင်တာဖြစ်ပါတယ်အမေဟာအဖေရဲ့ဇနီးနေရာမှာအမြဲတမ်းပေးဆက်နေတဲ့သူတယောက်ဖြစ်ပါတယ်ဒါအမေနော်ဒုတိယသခွန်အနေနဲ့တစ်ချိန်ထဲမှာအမေဟာအဖိုးအဖွားရဲ့ချွေးမနေရာကနေအမြဲတမ်းပေးဆက်နေတဲ့သူဖြစ်ပါတယ်အမေဟာသားသမီးတွေအတွက်ကလေးထင်းပမာအမြဲတမ်းပေးဆက်နေရတဲ့သူဖြစ်ပါတယ်တကယ်လို့ကျွန်တော်အလုတ်သမားတယောက်ခေါ်မှလဆာပေးမယ်ဆိုလို့ရှိရင်တော့အမေကိုကျွန်တော်တို့ဘလောက်များပေးရမလဲဆိုတော့ပြောလို့တောင်တွက်လို့တောင်မကုံနိုင်တော့ပါဘူး။ဘာလို့လဲဆိုတော့အမေရဲ့ပေးဆက်ခြင်းဟာအဖေရဲ့ဇနီးနေရာမှာသူယူထားတယ်။အဖိုးအဖွားရဲ့ချွေးမနေရာမှာသူယူထားတယ်။ကျွန်တော်တို့သားသမီးအတွက်ကလေးထင်းပမာသူအမြဲတမ်းကြည်ရှုဆောင်မပေးနေရတဲ့သူဖြစ်ပါတယ်။အမေဟာသားသမီးတွေအတွက်အိမ်ဖော်နဲ့တော့နိုင်လို့မကောင်းပါဘူး။ဒါပေမဲ့အိမ်ဖော်ထက်တောင်မှပို့ပြီးတော့မှခက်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 ကြမ်းကြမ်းတန်းတန်းနဲ့အလုပ်တွေအများကြီးလုပ်ပေးခဲ့တဲ့အမျိုးသမီးကြီးတယောက်ဖြစ်ပါတယ်။အိမ်ဖော်ထက်တော်မှသူဝယ်ချမ်းတယ်၊ချက်ပြုတ်တယ်၊ကျွေးမွေးတယ်၊တိမ်ကျုံတယ်၊စီကြောတယ်၊ရှော်ဖွတ်တယ်။အမြဲတမ်းပေးဆက်နေတဲ့သူပါ။အဲ့ဒါအခုနားထောင်နေတဲ့တင့်ရဲ့အမေပဲညီကိုမောင်တို့။အမေဟာသားသမီးတွေအတွက်နိုးဆက်ပမာအမြဲတမ်းစောစောထိုင်မှလာနိုးပေးတတ်သူပါ။ကျွန်တော်ငငယ်တော့ဆိုလို့ရှိရင်အမေအသက်ရှင်တော့ပေါ့ကျွန်တော်အခုအမေတော့အသက်မရှင်တော့ကျွန်တော်အသက်ငငယ်တော့အမေဟာကျွန်တော်ကိုကြောင်းသွားဖို့ရင်အတွက်စောစောနိုးပေးတဲ့သူဖြစ်ပါတယ်နိုးဆက်ထက်တော့မှပုံမှမန်တဲ့အမေရဲ့နိုးတန်အခုနားထောင်နေတဲ့သူတွေအဲ့လိုမျိုးကြုံခဲ့ဘူးလားကြုံခဲ့ဘူးတယ်ဆိုရင် comment ထဲမှာရေးသွားကြည့်ပါတကယ်အမေကကျွန်တော်တို့ကြောင်းသွားဖို့ရင်အတွက်ဘယ်နှစ်နိုင်ဆိုစောစောထရတယ်ကျွန်တော်တို့မထခင်ထိုင်မှချက်ပြုတ်ရတယ်ပြီးရင်ကျွန်တော်တို့ခေါ်ရတယ်မျက်နှာတစ်ခိုင်းတယ်သွားတိုက်ခိုင်းတယ်ဟိုအဝတ်စားလဲပေးတယ်စာအုပ်တွေစီထည့်ပေးတယ်ပြီးရင်သမင်းကျွေးတယ်ပြီးလို့ရှိရင်ကျောင်းကိုလိုက်ပို့တယ်ဒီလိုမျိုးတရက်နှစ်ရက်ပဲမဟုတ်တော့ကျွန်တော်တို့ကြီးပြင်းလာတဲ့တလျှောက်လုံးမှာအမေကအဲ့လိုပေးဆက်လာတာအမေဟာမိသားစုအတွက်မငီးညူပဲဝေရာဝစ်ဆအကုံအစင်အမြဲကုန်းပြီးတော့မှလှုပ်နေတတ်သူဖြစ်ပါတယ်ငငယ်ရောကနေအခုကြီးလာတဲ့အထိစဉ်းစားကြည့်ပါတင်းရဲ့အမေကိုသွေးခေါ်ကြည့်အခုသွေးခေါ်ကြည့်မြင်အောင်ကြည့်အမေဟိုကလထိုင်ပေါ်မှာထိုင်ပြီးတော့မှဟိုအလုံးမရှိဘဲနဲ့ထိုင်ပြင်းနေတဲ့အချိန်ရှိလားအချိန်ရှိလားမရှိဘူးအမေလှုပ်တဲ့သူတိုင်းကအချိန်တိုင်းအလုံးလုံးနေတဲ့သူဖြစ်တယ်တကယ်အလုံးတစ်ခုမဟုတ်တစ်ခုကုန်းကောက်ပြီးမှလုံးနေတဲ့သူဖြစ်တယ်အမြဲတမ်းပေးဆက်နေတဲ့သူဖြစ်တယ်အမေဟာသားသမီးတွေအတွက်ကြောင်းဆရာတယောက်လိုအမြဲနဲ့တွန်တင်လမ်းပြနေတတ်တဲ့သူဖြစ်တယ်။ကြောင်းမှာမတင်ပေးတဲ့အရာတွေအမေကနေတင်ယူရတယ်။အမေကလေကျွန်တော်တို့သားသမီးတွေအားလုံးရဲ့ပထမအဦးဆုံးကြောင်းဆရာဆိုရင်လည်းမမားဘူးနော်။ဘာလို့လဲဆိုတော့ကျွန်တော်တို့ကြောင်းမသွားခင်အမေကစယူမှာတွန်တင်ပေးတယ်ဘလို့လမ်းလျှောက်တယ်လဲနော်။အာဘလို့စကားပြောတယ်လဲဘလို့အလုပ်လုပ်တယ်လဲအမေကနေစတင်ပြီးမှတည်တက်လာတာသားသမီးတိုင်းကဘာလို့အဖေကိုမပြောလဲဆိုအဖေကများတော့အဖေပတ်စံရှာတဲ့အတွက်သားသမီးနဲ့အမြဲတမ်းမနေပေးနိုင်ဘူးအမေပဲကျွန်တော်တို့နဲ့နေပေးနိုင်တာဒါကြောင့်အမေကနေကျွန်တော်ကတင်ယူတာပိုများတယ်ဒါကြောင့်စကပုံတစ်ခုရှိတယ်လေအမေကောင်းတယောက်ဟာဆရာတရားထက်တောင်မှတာလွန်တယ်လို့ပြောတယ်မှန်ပါတယ်ကျွန်တော်တို့အမေဟာကျွန်တော်ရဲ့ပထမဦးဆုံးသောဆရာဖြစ်တယ်လို့တသက်လုံးရဲ့ဆရာဖြစ်ပါတယ်ဒါဟာအမေ
Nabi Roma Ameha Tadami Tayao Tue Long Chong Yi Tayao Lu Amien Kakwe Sao Shao Pita Pini Tade Tupia Pare. Hobare Sagabong the Kushi Deli Amyud me dine hapio nyen ere Dabi me Ame dine aro Tama jar ere Palule Amyud me a yau jari te A anwera apio la mane Dime Amyud me the Mushi de Ta Adana era Ame Tadami a Tue Solution Mamma Mamma Shima Yebima and Diego Kakwe Pita de Amepia Pare.Era ten ame. Ame e be such in Jesu tiao geno piobiani rapete. Nobiroma ame ha tadmi tiao tue, sayawon tiao poma tadmi gemma you, a mere gayu sai pita de tu pete. Nenge roa geno mammy the lausu geno piabi nabi solution, a me be as you coopera. Sayawon si mayokin, a me let him a piotuare yogaro, a mia ishide. I could not only let to the jongula. Jongule swing, comment him a jituajibano, a mego the diaro apse. Da ame be.Now, we don't want a meha, payada king general, beat it. No, a limpama, tatami to a getting chin yapo, payada yama me woo a mien and suit down pain it that they do pare. Crean yungji to meeking solution, di a yago, meeking dine low that day, tatami to a suit down beat it. No, a wee my young phone saying, payama mean and not a suit down woman mean it, jansa papoom a mean it, a mien at the tutu net, general, male city.အမေရှိတော့မှကျွန်တော်တို့ကဟာအမေကတော့စကားတအားများတယ်လို့ထင်ကောင်းထင်မယ်အမေမရှိတဲ့နောက်မှာအော်အမေရဲ့အဲ့ဒီတတတကဘယ်လောက်ချုံမြင့်ကြောင်းကျွန်တော်ကောင်းကောင်းနားလည်လာတယ်ဒါကြောင့်အခုအမေရှိတဲ့သူတွေနော်ဂယူဆိုင်ပါတန်ဖိုးထားပါလှုပ်ကြွေးပါနော်အာယူသေးပါပြုစုပါတို့လိုအပ်ချက်ကိုဖြည့်ဆည်းပေးပါနောက်ပြီးအမေဟာသားသမီးတွေအတွက်သူရဲ့ကောင်းပမာရှေ့ကနေမာမာရက်တည်ပြီးမှရင်ဆိုင်ပေးနေတတ်သူဖြစ်ပါတယ်ဘလောက်ပဲအန်ဒီရဲ့ကြုံကြုံအမေကတော့ကျွန်တော်ရှေ့မှာအမြဲတမ်းရက်နေပေးတယ်။ဒါကျွန်တော်တို့အမေပဲ။တင်းရဲ့အမေပဲ။နောက်ပြီးတော့မှအမေဟာသားသမီးတွေအတွက်ပြောလို့မကုန်တဲ့ဆုံးမစကားတတတော်ရှိနေတဲ့သူဖြစ်ပါတယ်။အမေကအသက်ရှင်နေမယ်ဆိုရင်အခုထိသူ့သားသမီးဘလောက်ပဲအသက်ကြီးနေပါစေတတတော်ပြောနေမှာပဲ။အခုအမေအသက်ရှင်နေသေးတဲ့သူရှိလား။ရှိတယ်ဆိုလို့ရှိရင်တန်ဖိုးထားတော့သူတို့ရဲ့တတတော်ပြောတန်ကိုတင်းအခုကြားလို့ရတော့အများကြီးခံယူပါအများကြီးခံယူပါတရရဲ့အမေမရှိတဲ့အချိန်မှာကြားနာခြင်းလဲဆိုရင်လဲကြားလို့မရတော့ဘူး။ဒါကြောင့်အမေရှိတဲ့သူတွေတန်ဖိုးထားပါ။အမေရဲ့ပေးဆက်ခြင်းကျေးဇူးတရားကိုမြင်ပါတွေ့ပါ။သင်မြင်ပြီလား။မြင်ပါစေနော်မြင်ပါစေ။ဒါကြောင့်အမေဟာလေပြောလို့မကုံနိုင်တဲ့ဖခင်သခင်ပေးတဲ့ဆုလက်ပါပဲ။ဟာလေလုယာဖခင်သခင်ကိုကျေးဇူးတင်တဲ့အမေပေးကျွန်တော်တို့တွေကိုအမေပေးထားလို့။အမေဟာထော်ရပေးဆက်နေတဲ့သူပါ။ဟုတ်ပါတယ်ကိုလာလွယ်ဆယ်လဖွားကအစတာသမီးတွေအတွက်သူရဲ့အလားအပါတွေနော်သူရဲ့အချိန်တွေသူရဲ့ငွေကြေးတွေသူရဲ့ကျန်းမာရေးတွေအခြားတော့အရာများအများကြီးပေးဆက်ပြီးတော့မှတာသမီးတွေကိုပံ့ပိုးပေးတယ်စောင့်ရှောက်ပေးတယ်ဒါအမေပဲဒါကြောင့်လဲစကပုံတစ်ခုရှိတယ်လေဘာလို့ဘယ်လိုမျိုးစကပုံလဲဆိုတော့အောင်မြင်တဲ့သူရဲ့နောက်ွယ်မှာအမျိုးသမီးတူရှိနေမြဲပဲတဲ့တမချန်းစာကိုလေ့လာလိုက်တဲ့အခါမှာလဲအောင်မြင်တဲ့သူရဲ့နောက်ွယ်မှာတကယ်မိခင်ကောင်းတချို့ရှိနေတာကျွန်တော်တွေ့ရတယ်။ဥပမာရှမွေလာရဲ့မိခင်ဟာနာမောရှိရဲ့မိခင်ယောခေဘက်တိမောသေးရဲ့မိခင်ဥနိမ့်နဲ့အဖွာလောအေနောက်ပြီးတော့မှအသင်းတော်တမိုင်းထဲကစိန့်အော်ဂတ်စတင်ရဲ့မိခင်မော်နီကာမက်ဒတစ်အသင်းတော်ကိုတည်ထောင်တဲ့ဂျွန်ဝက်စလီရဲ့မိခင်ဆူဆန်နာစသဖြင့်ဒီမိခင်တွေဟာသူတို့ရဲ့ပေးဆက်ခြင်းအားဖြင့်တားသမီးတွေကိုအောင်မြင်စေခဲ့တာကျွန်တော်တို့ဖတ်ရပါတယ်သိရပါတယ်တကယ်ပဲနောင်လာနောက်သားတွေအတွက်ပေးဆက်ခြင်းနဲ့စံပြခဲ့တဲ့မိခင်တွေဖြစ်ပါတယ်။ဒါဟာမိခင်ရဲ့ပေးဆက်ခြင်းကိုကျွန်တော်အနည်းငယ်ဝင်ငါသွားတာဖြစ်ပါတယ်။အဓိကပေါ်ပြချင်တာကမိခင်အသက်ရှင်တုန်းမှာလှုပ်ကြွေးပါပြုစုပါဂျေစုဆက်ပါတန်ဖိုးထားပါမိခင်တည်မှမငိုပါနဲ့အသက်ရှင်တုန်းမှာအကောင်းဆုံးတန်ဖိုးထားမှမိခင်ရဲ့ဂျေစုတရားတွေကိုပေးဆက်ခြင်းတရားတွေကိုမြင်ပြီးသဘောပေါက်ပြီးမှလိမ္မာတက်တဲ့သားသမီးဂျေဇုဆက်တတ်တဲ့သားသမီးဖြစ်ပါစေလို့ခွန်အားပေးနဲ့ဤကုန်ချုပ်ပါတယ်အတူကဆုတောင်းရအောင်ဂျေဇုတင်တဲ့ကိုတော့ဒီကနေ့မနက်မှလည်းမိခင်ရဲ့ပေးဆက်ခြင်းဂျေဇုတရားကိုအနည်းအကျဉ်းဝေငှလေ့လာခွင့်ရတယ်မိခင်ပေးထားတဲ့ဖခင်သခင်တာ၍ဂျေဇုတင်တယ်ဒီမိခင်ကိုကျွန်တော်တို့ပြန်လဲဂျေဇုဆက်တတ်တော်သားသမီးများဖြစ်စေပါဂျေဇုဆက်တတ်တော်သားသမီးဟာကောင်းကြီးအရှံပဲဖြစ်ပြီးတော့မှအသက်ရှင်မယ်ဆိုတဲ့ဖခင်ဂတိတော်ကိုစုပ်ကင်တက်ပြီးအမိအယရယူတတ်တော်သူများဖြစ်စေပါမိကြောင်းဂျေဇုတော်ချီးမွမ်းလဲဆုတောင်းတဲ့အခါမှာကယ်တင်ပါရှင်ယေရှုခရစ်တော်နာမတော်များအဖြစ်ဆုတောင်းပါ၏ဖခင်အာမင်တယောက်ချင်းစီတိုင်းကိုဖခင်ရှင်တာပြီးကောင်းကြီးပေးပါစေတော်